Hello, အားလုံးမင်္ဂလာပါဖဖမချန်ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ဇန်နဝါရီအပြောင်းအရွှေ့မှာနေယူကာဆယ်ရဲ့ဘက်ကကစားမအင်အားအားဖြစ်ဖို့အတွက်ကြိုးပမ်းနေပြီးတော့လက်ရှိမှာဆိုလို့ရှင်ပရီးမီးယားလိဂ်စတားပလေးယာတွေကိုပြင်မှတ်ထားနေတာမျိုးတွေရှိတယ်ပေါ့နော်ကျွန်တော်တို့နေ့တော်20တက်ခုနေ့မှာနေယူကာဆယ်ဘက်ကဒါဆော်ရီဝါရီကနေပြီးတော့တန်းတုံးရာနဲ့နေယူကာဆယ်အသင်းကိုဝယ်ပြီးတဲ့အခါမ
လက်ရှိမှာလည်းစွမ်းဆောင်ရည်တွေတော်များများပြထားတယ်။အသင်းပေါ်မှာလည်းအလက်ဇန္ဒားအိုက်ဆက်ကိုယူရိုတန်း60တီတုံးခဲ့ပြီးတော့နောက်တန်းကစတီဗင်ဘော့တ်မန်ကိုလည်းယူရို30နဲ့5တန်းလောက်တီတုံးပြီးတော့ကိုနေရာအနှံ့ပြမှာကစားမားတွေကိုပြန်ပြီးတော့အားဖြည့်ထားတယ်ပေါ့နော်။ဆိုတော့ကီရင်ထရီပီယာတို့ပေါ့နော်ကျွန်တော်တို့ဒါအများကြီးပါကွလန်ဝစ်ဆန်တို့ဒါမှုကစားမားတွေသူတို့အားဖြည့်ထားတယ်။ကွင်းလယ်မှာလည်းဘရူနိုဂီမရက်စ်တို့ကိုဘာလို့လိုမျိုးကစားမားတွေရှိနေပြီးတော့လုံးဝအတင်ပါဆိုလို့ချင်းတော့4အတွက်ကိုတော့မှတော်တော်လေးအဆင်ပြေနေတယ်ပေါ့ဆိုတော့ဇန်နဝါရီပြောင်းရွှေ့လေရောက်နေတယ်ကျွန်တော်တို့ပထမရာသီဘက်အချိန်ကြီးကောင်းပြီးတဲ့အခါမှာဒုတိယရာသီဘက်ကိုလည်းသူတို့ကထပ်ပြီးတော့အားပြေးချင်နေတယ်ထူးသဖြင့်အက်ဒီဟိုဝေရဲ့ဘက်ကတော့နေရာအနှံ့ပြားမှာအတွေ့အကြုံရှိကစားမားတွေနဲ့သူကအစားထိုးချင်နေတာဒီထဲမှာမှကျွန်တော်တို့အနေနဲ့ကစားမား၄ငွေ6ယောက်ကိုကျွန်တော်တို့ပြောသွားမယ်နျူကာဆယ်ရဲ့ဘက်ကအမှန်ကန်ခေါ်ဖို့အတွက်စင်းနေကိုထည့်ထားတာပေါ့ဒီထဲမှာ6ယောက်စလုံးတော့ခေါ်မဲ့ပုံစံမျိုးတော့မဟုတ်ပါဘူးเนาะဆိုတော့အနည်းဆုံးတော့2နေရာ3နေရာလောက်ကိုအားပြေးသွားမယ်အနေထားပါအဲ့ဒီတက္ကမပထမဆုံးပြင်မှတ်ကတော့ Manchester United ရဲ့ Scott McTominay ဖြစ်ပါတယ်။ Tominay ကကျွန်တော်တို့20နဲ့6နှစ်ရှိနေပြီးရော United နဲ့နှစ်နှစ်ခွဲစာချုပ်ကျန်နေတဲ့ကစားသမားတစ်ယောက်ဖြစ်တယ်ပေါ့နော်။ဒါပေမဲ့လက်ရှိတရားဒီ Erik ten Hag ရဲ့လက်အောက်မှာပွဲထွက်ကစားခွင့်9ချိန်သာရထားတဲ့အနေထားမှာကစားသမားဖြစ်သူရဲ့အနာဂတ်က United မှာအရင်လိုပုံမှန်ကစားခွင့်ရတော့မှာမဟုတ်ဘဲနဲ့အရင်ကစားသမားဖြစ်ပဲရှိနေတော့မယ့်အနေထားမျိုးပါ။ကစားမဖြစ်သူကိုယ်တိုင်ဘက်ကတော့ဘာသာမှမထွက်ပြီးမြေနျူကာဆယ်ကကွင်းလယ်ကိုအားပြဖို့ physical ဘိုင်းပူပြီးတော့တောင်တင်းတဲ့ကစားမကိုသူတို့လိုအပ်တာကြောင့် Scott McTominay ကိုခေါ်ဦးတဲ့ပြစ်မှတ်ထားနေတာ Manchester United ရဲ့ဘက်ကတော့ဇန်နဝါရီပြောင်းချိန်မှာကွင်းလယ်အစားထိုးဖို့မရှိတာကြောင့် Tominay ကိုလက်လွတ်ဖို့ကတော့အတိုင်းအတာတစ်ခုထိအလံဝေးတယ်တိုးတိုးလေးပဲနျူကာဆယ်ရဲ့ဘက်က Bruno Gimaraes တို့ Joe Wellington တို့ physical ဘိုင်းအရန်အကောင်းတဲ့ကစားမတွေကိုအားပြကစားနေတာဖြစ်တဲ့ Tominay ကိုလာခေါ်ခြင်းနဲ့စည်ရင်းနဲ့မှာပြည့်မဲ့ထားထားတာဖြစ်တယ်ပေါ့နော်ဆိုတော့ဒီကစားမပြည့်သူကိုအမှန်တကယ်ကန့်လန့်နိုင်မလားကျွန်တော်တို့ကြည့်ရပါမယ်နောက်ထပ်တစ်ယောက်ကတော့ကျွန်တော်တို့ဒါ Brighton အသင်းရဲ့ဒါတောင်ပံကစားမပြည့်တဲ့ Belgian နိုင်ငံသား Leonardo Trossard ပါဒီကစားမဟာလက်ရှိဒီယာဒီ Premier League မှာဆိုလို့ရှိရင်အရန်ချီသွန်းပြနေပြီးတော့ဗောနော်သူ့ရဲ့ကစားမပွားပရီးမီးယားလိဂ်116ပွဲမှာ25ဂိုးတိတွင်ထားတယ်အဲဘရိုက်တန်နဲ့အတူစာချုပ်က2024ခုနှစ်မှာကုန်ဆုံးမှာဖြစ်တယ်ဗောနော်ဆိုတော့အခါကျတော့မကြာခင်မှာစာချုပ်တရံကုန်ဆုံးတော့မယ့်ဒီကစားမဖြစ်သူကိုဒီတော်တော်လေးတိုက်စစ်ပိုင်းကိုသူတို့အားပြေးကြည့်နေတာနျူကာဆယ်ဘက်ကနော်သူတို့မှာဒီစိတ်မက်ဂျီမန်တို့ဗောနော်ဒီပရီးမီးယားလိဂ်ဒီအဲလေဒီတောင်မန်ကဗျာနော်ကစားမတွေရှိတယ်ဗျတိုက်စစ်မှာလည်းဒီဂျိုးနော်ဝဲလ်ဆန်တို့ပြုရှင်ကျွန်တော်တို့ဒါမီဂဲအမီရိုတို့ကစားမမျိုးတွေရှိတယ်နော်ဒါပေမဲ့လည်းကျွန်တော်ဒါအလက်ဇန္ဒားအိုက်ဆက်တို့ဘာတို့ကဒဏ်ရာပြေတနာကြောင့်နားနေရတယ်ဆိုတဲ့အခါမျိုးတွေမှာထက်ပြီးတော့ဗောနော်တိုက်စစ်ပိုင်းကိုအားပြည့်ခြင်းနဲ့နေထားပါ။အဲကြောင့်လောတင်မှာဆိုလို့ကျွန်တော် Brighton ရဲ့ကျွန်တော်တို့ဒါ Leonardo Trossard ကိုအမှန်တကယ်ခေါ်ချင်နေပါတယ်။အမှန်တကယ်ဗောနော်သူတို့အနေနဲ့ဒါကန့်လန့်မှုတွေပြုလုပ်သွားမလားကျွန်တော်ကြည့်ရမယ်။ Newcastle အသင်းရဲ့ Transfer Guru တယောက်ဖြစ်တဲ့ဒီဗောနော်ဒါ Dan Ashworth ကတော့တကယ်ကိုခေါ်ဖို့အတွက်ဒီကစားမဖြစ်သူ Trossard ကိုစိတ်ဝင်စားနေတာ Brighton ရဲ့အဓိက main player ဖြစ်တာကြောင့်ဒီဇန်နဝါရီပြောင်းချိန်မှာခေါ်ဖို့အတွက်လွယ်မှာတော့မဟုတ်ဘူး။ဒါပေမဲ့စာချုပ်တရံကမကြာခင်မှာကုံတော့မှာဆိုတော့အတိုင်းအတာတစ်ခုထိမရရအောင်တွန်းအားပေးသွားရင်အပြောင်းအလဲကဖြစ်သွားနိုင်ခြေရှိတဲ့အနေထားပါ။ဆိုတော့ဒါနားကတော့တယောက်ပါ။နောက်ထပ်တယောက်ကတော့ကျွန်တော်တို့ဒါ Leicester City ရဲ့ James Maddison မှာ James Maddison ကို Arsenal နဲ့တူတာနျူကာဆယ်ပေါ့နော်နျူကာဆယ်ဘက်ကခေါ်ဖို့စိတ်ဝင်စားနေတယ်နျူကာဆယ်ကပြီးခဲ့တဲ့နွေရာသီအပြောင်းရွှေ့ကလေးကဒီကစားမကိုခေါ်ဖို့ကြိုးပမ်းခဲ့တာပေါင်တန်း90နဲ့သူတို့ဒီနော်ဒါပေါင်တန်း90နဲ့သူတို့ဒီရဲ့ဘက်ကပေါ့နော်ခေါ်ဖို့ကြိုးပမ်းခဲ့တဲ့အရာမှာအဲလက်စတာစီးတီးတဲ့ဘက်ကပယ်ချခဲ့တာကြောင့်သူတို့ဒါမအောင်မြင်ခဲ့ဘူးပေါ့နော်လက်ရှိမှာအာဆနယ်ကလည်းဒီနံပါတ်10ရိုးနေရာမှာမာတင်အိုဒီဂဲရှိနေပြီးတော့ဘက်ကကစားမတယောက်ဖြစ်သူတို့ရှာနေတဲ့အချိန်မှာဒဏ်ရာပြေတနာကလည်းပြီးတော့ဒါစမီရိုးပြန်ကောင်းလာတဲ့အနေအထားမျိုးတွေမှာ James Maddison ကိုခေါ်ဖို့အတွက်တိတ်ပြီးတော့ဒါအစီအစဉ်မရှိတော့တဲ့အနေအထားမျိုးပါ။ဒါကြောင့်လောလောဆယ်မှာဆိုလို့ James Maddison ဟာဆိုလို့ရှိရင်ဒီ Newcastle အသင်းကိုတွားရဖို့အတွက်ကပို့ပြီးတော့အချိန်ကြီးများနေတယ်။အကယ်လို့ဒါအမှန်တကယ်သူတို့ကန့်လန့်ခဲ့ရင်ပေါ့။တခုရှိတာက Leicester City တင်းရဲ့ဘက်ကဒီလို main player မျိုးကိုသူတို့ကလက်လွတ်ချင်နေတယ်မှာတော့မပါဘူးပေါ့နော်။ဒါကြောင့်ပြီးခဲ့တဲ့နွေရာသီအပြောင်းအရွှေ့ကပေါင်တန်း90နဲ့ကန့်လန့်တာပယ်ချခံခဲ့ရတာကြောင့်ဒီနွေရာသီဒီဇန်နဝါရီပြောင်းချိန်မှာသူတို့ဘယ်လောက်နဲ့ထပ်ပြီးတော့ကန့်လန့်သွားအောင်လဲကျွန်တော်တို့ကြည့်ရမယ်။ Newcastle ဟာ number 10 row ကစားမှာ66ဆိုလို့ကျွန်တော်တို့ဘယ်သူမှမရှိတဲ့အနေထားမှာအမှန်တကယ် Madison ကိုရရင်တော်တော်ကိုအချိန်ကြီးကောင်းသွားမှာ။ဒါကြောင့်သူတို့က James Madison ကိုအရခေါ်ဖို့အတွက်သူတို့တွေကြိုးပမ်းနေတာပါ။ဆိုတော့နောက်တစ်ယောက်ကတော့ကျွန်တော်တို့အနေနဲ့ဒါ
Leicester City အသင်းရဲ့ဘက်ကပါပဲเนาะဒါ Queen Exam ဖြစ်တဲ့ Yuri Tielemans ပါ Tielemans ကိုလည်းကျွန်တော်တို့ Newcastle ရဲ့ဘက်ကခေါ်ဖို့အတွက်တော့เนาะအတန်ကြီးအများကြီးထွက်ပါတယ် Newcastle ရဲ့ဘက်ကကွင်းလေလူ Tielemans ကိုခေါ်ဖို့အတွက်နောက်ပြီးလို့ရှိရင်ကျွန်တော်တို့ Arsenal ရဲ့ဘက်ကလည်းကျွန်တော်တို့အနေနဲ့အများကြီးချိတ်ဆက်ထားခံရတဲ့ကစားမပါဒါပေမဲ့လည်းတော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ Tielemans ရဲ့အနေထားအရလက်ရှိပုံစံမျိုးအရဆိုလို့ရှိရင်တော့ Arsenal ကိုသွားဖို့လမ်းကြောင်းသိမ်းမရှိတော့ဘဲနဲ့တကယ်လို့ဒါကင်းလန်းလာတယ်ဆိုလို့ရှိရင် Newcastle ကိုအပြောင်းအရွှေ့ကဖြစ်သွားနိုင်ခြေရှိတဲ့အနေထားပါလက်စတာစီးတီးတင်ဟာဒီရဒီမှာကျွန်တော်တို့ရှေ့ရာသီတုန်းကလည်းမဟုတ်ဘဲနဲ့တော်တော်လေးကိုတိုင်ပတ်နေတယ်။နီးပြားကလည်းအဆင်ပြေပြီမဲ့ကစားမအားနည်းချက်တွေကြောင့်ကျွန်တော်နျူကာဆယ်ဟာဒီရအပေါင်း sorry ပါတယ်။ဒီလက်စတာစီးတီးတင်ဟာဒီရဒီမှာတော်တော်ကိုအခြေအနေမကောင်းတာ။ဒီညမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့ကစားမဖြစ်သူ main player နှစ်ယောက်ရှိတယ်။ဒါ James Maddison နဲ့ Yuri Tielemans ဒီကစားမနှစ်ယောက်ဆိုတော့ကဇန်နဝါရီသို့မဟုတ်နွေရာသီအပြောင်းအရွှေ့မှာတယောက်မဟုတ်တယောက်တော့ထွက်နိုင်မယ့်အနေထားပါ။ဒါကြောင့်လက်စတာစီးတီးတင်ရဲ့ဘက်က Yuri Tielemans ကိုလည်းကွင်းလယ်မှာပြစ်မှတ်ထားနေတယ်။ဂျိုဝဲလိုတို့ဘာတို့ကကစားတာအဆင်ပြေပြီမဲ့နော်ဒီတော့ Tielemans လို့ရောက်လာလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေနိုင်မဲ့အနေထားပါ။အဲ့တော့လောဒီမှာဆိုလို့ချင်းပေါ့နော် Tielemans ကိုတော့သူတို့တွေကလည်းခေါ်ဖို့အတွက်စိတ်ဝင်စားနေတယ်။ဒီထဲမှာမှ Tielemans နဲ့ James Maddison တယောက်ကိုပဲသူတို့ရအောင်ခေါ်နိုင်မဲ့အနေထားပါ။နော်ဆိုတော့ဒါကတော့တယောက်ပေါ့။နောက်တယောက်ကတော့ကျွန်တော်တို့အနေနဲ့ Chelsea အသင်းရဲ့ Jorginho ပါ။ Jorginho ဟာအသက်30နှစ်တနည်းကိုရောက်လာပြီဖြစ်တယ်လို့ Chelsea အသင်းရဲ့အဓိကကစားမတွေကတယောက်အဖြစ်လဲသိပြီးတော့သတ်မှတ်ခံထားရခြင်းမရှိတော့တဲ့အနေထားပါ။ဒါအပြင်သူ့ရဲ့အနေထားကလည်းပြီးခဲ့တဲ့နေ့တွေကပဲနာပိုလီကိုပြန်ပြောင်းဖို့အတွက်တော့ဒါဒီအတန်ကြီးပြန်ထွက်လာပြီးတဲ့နေ့မှာ30တနည်းရွယ်ကစားမဖြစ်သူကိုလောလောဆယ်မှာဆိုလို့ရှိရင်တော့လက်လွတ်သွားမလားကျွန်တော်ကြည့်ရပါမယ်။ဆိုတော့ဒီကစားမဖြစ်သူကတော့အနာဂတ်မှာ Stamford Bridge မှာမတိမကျဖြစ်နေပြီးတော့လာမယ့်နွေရာသီအပြောင်းအရွှေ့မှာစာချုပ်တက်တန် Chelsea နဲ့ကုံဆုံးမယ်။ Chelsea ရဲ့ဘက်ကဇန်နဝါရီမှာရသလောက်ငွေနဲ့လက်လွတ်သွားမလားဒါမှမဟုတ်ဘူးဆိုလို့ချင်းလည်းနွေရာသီအပြောင်းအရွှေ့မှာအလွတ်နဲ့လက်လွတ်သွားမလားဒါမှမဟုတ်ရင်တက်တန်းတိုးသွားမလားကျွန်တော်တို့ကြည့်ရမှာပါ။လောဒီမှာတော့သူကဒီနီးပြပေါ့နော်ဂရီဟမ်ပေါ်တာရဲ့လက်အောက်မှာတိတ်ပြီးတော့ main player ဖြစ်ရှိတော့တဲ့ပုံစံမျိုးမရှိဘူးပေါ့။အငှားနဲ့လာကစားနေတဲ့ဒက်နစ်ဇက်ခါရီယာနဲ့ကျွန်တော်တို့ဒါမတ်တီယိုကိုဘက်ချစ်တို့ကကောင်းကောင်းဆွမ်းဆောင်ရင်ပြနေတယ်ဆိုတဲ့အခါကျတော့ဂျိုဂျင်ညိုအတွက်ကကျွန်တော်တို့ဒါပွဲကစားခွင့်ကတော်တော်ကိုစတန်ဖို့ဘရစ်မှာတိတ်အခွင့်အရေးမရှိတော့တဲ့အနေထားပါ။ဒါကြောင့်ပေါ့နော်အတွေ့အကြုံလည်းရှိရာဖြစ်တဲ့အတွက်ဒီကစားမဖြစ်သူကိုအတီဟိုဘီကလိုချင်နေတာပါ။သို့တော့ဒီကစားမဖြစ်သူကိုဇန်နဝါရီပြောင်းရွှေ့မှာပဲရတဲ့ဈေးနဲ့အနည်းဆုံးနဲ့ခေါ်သွားမလားနွေရာသီပြောင်းရွှေ့ကြည့်စောင့်ကြည့်ပြီးတော့ဒါပဲသူတို့အလွတ်နဲ့ခေါ်သွားခေါ်ဖို့ကြိုးပမ်းမလားကျွန်တော်ကြည့်ရမယ်တိုးတော်လည်းပဲနျူကာဆယ်ဘက်ကဇန်နဝါရီမှာတက်နေနေများသူတို့ကလူအင်အားဖြည့်နေတာဖြစ်တဲ့အတွက်ပေါ့နော်ချယ်ဆီတန်ကိုတရားဝင်ကလန်းမှုတွေပြုလုပ်လာမလားကျွန်တော်ကြည့်ရပါတော့မယ်နောက်တစ်ယောက်ကတော့ကျွန်တော်အနေနဲ့ဒါမိုချင်ကလပ်ရဲ့မာကက်စ်သူတွေမှာလက်ရှိဒီယာဒီမှာပရီးမီးယားလိအသင်းတွေတော်တော်များများနဲ့အတန်ထွက်နေပြီးတော့လာမယ့်နွေရာသီပြောင်းရွှေ့မှာသူလည်းပဲဒါပဲကျွန်တော်တို့ဒါအလွတ်နဲ့ရနိုင်မယ့်ကစားမပေါ့နော်ကျွန်တော်တို့အနေနဲ့အာ25နှစ်ပဲရှိသေးတယ်အာ25နှစ်ပဲရှိသေးတယ်ကစားမဖြစ်သူဟာဆိုလို့ရှိရင်တော့ဒီယာဒီမှာဆိုလို့ရှိရင် market student ဟာ73ချိန်ပေါ့နော်ကျွန်တော်တို့နေနေတာ18ချိန်ပွဲကစားခွင့်ရှိထားပြီးတော့ဂိုးပါဝင်ပတ်သက်မှု73ချိန်တိရှိထားတဲ့ကစားမတယောက်ဖြစ်တယ်ပေါ့နော်ဆိုတော့ဒါကြောင့်တော့ဒီမှာဆိုလို့ရှိရင်တော့အေးဒါ Bundesliga နဲ့ပေါ့နော်ပိုကယ်ဖလားပြိုင်ပွဲဒီမှာပါဆိုတော့ဒီအတွေ့အကြုံဒီလည်းရှိတယ်လို့ကျွန်တော်ပြောရမယ် Champions League ဒီမှာလည်းကစားဘူးတယ်ဒါအပြင်ပေါ့နော်သူအနေနဲ့ Premier League ကလပ်အသင်းတွေတော်တော်များများနေလေအတန်တွေထွက်နေတယ်။ Newcastle ပြောင်းရွှေ့မှာလည်းအလုံးစာချုပ်တရံကကုန်မယ်ဆိုတော့ Newcastle ရဲ့ဘက်ကဒီကစားမကိုခေါ်ကြည့်နေတာပါ။တိုးတိုးလေးပဲ Tyson မှာကဒီကစားမကိုလွယ်လွယ်ကူကူနဲ့ရနိုင်မှာမို့တာအတန်ထွက်တာ Tyson မူတယောက်ကိုအမှန်တကယ်အစားထိုးဖို့ကတော့ခိန်းလိမ့်မယ်လို့ကျွန်တော်တို့ထင်တယ်။ဘာလို့လဲဆိုတဲ့အခါကျတော့သူတို့မှာအဲ Alexander Isak တို့ဘာလို့ပြန်ကောင်းလာနေဆိုတော့ကျွန်တော်တို့မှာ Isak ရှိမယ်။နောက်ပြီးလို့ကျင်ရင်ပါတယ် Saint Maximin ရှိမယ် Joe ကျွန်တော်တို့ဒီပါလေဒီကျွန်တော်တို့လူတွေပြဝီလ်ဆန်ရှိမယ်နော်ဝီလ်ဆန်ရှိမယ်ကျွန်တော်တို့ဒါဟိုဘက်ကမီဂဲအမီရွန်ရှိမယ်နောက်မူကစားမတွေစုံနေတယ်ဆိုတော့အလွန်နဲ့ရနိုင်ရင်ဒါမှမဟုတ်လွယ်လွယ်ကူကူနဲ့ရနိုင်လို့ရှိရင်တော့ဇန်နဝါရီမှာခေါ်ဖို့ရှိတယ်ဒါပေမဲ့အတိုင်းအတာတစ်ခုညီငွေကြေးပေးချေရမယ်ဆိုလို့ရှိရင်တော့လွယ်ကူတယ်လို့မထင်ဘူးပေါ့နော်မာကက်စ်တူတယ်နဲ့ပတ်သက်လို့ကတော့ဆိုတော့ဒါကတော့လောဒီမှာဆိုလို့ရှိရင်နျူကာဆယ်ဘက်ကလက်ရှိဇန်နဝါရီပြောင်းရွှေ့မှာခေါ်ဖို့အတွက်အတန်ထွက်နေပြီးတော့ပြင်ပထားနေတဲ့ဇာမာတွေပါဒီတွေကမှဘယ်နှယောက်ကိုသူတို့ရအောင်ခေါ်သွားနိုင်မလဲကျွန်တော်ကြည့်ရပါတော့မယ်ကျွန်တော်ညီကတို့အနေနဲ့ရောဒီတွေကဘယ်ကစားမတွေကနျူကာဆယ်နဲ့တင်းတော်မယ်လို့ထင်ကြလဲ။ကိုမိုင်ဒီမှာဝယ်မချက်ပြေးသွားကြပါ။တ िश ူအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးများတင်ပါတယ်။